Hello, မင်္ဂလာပါဒီနေ့တင်ပေးခြင်းတဲ့ဥစ္စာကတော့ဒီပြောင်းဆိုတဲ့ PYAUNG ပြောင်းဆိုတဲ့ဒီ application လေးကိုတုံးနေတင်ပေးမှာပါเนาะဘယ်လိုတုံးမလဲဆိုတော့သူကဒီ App Store ထဲမှာပြောင်းဆိုတဲ့ဥစ္စာလေးကို download ဆွဲပြီးရင် sorry ပြောင်းဆိုရင်ဒီဥစ္စာဒီမှာရှာလို့ရတယ်เนาะ PYAUNG ပြောင်းဆိုရဥစ္စာရှာပြီး download ဆွဲလိုက်ရမှာเนาะဒီမှာဒီဥစ္စာလေး download ဆွဲလိုက်မှာဆွဲပြီးဆိုရင်သူကဒီမှာပေါ်နေပြီဆိုရင်သူကငါတို့မြန်မာစာရိုက်ထားတဲ့ဥစ္စာကိုစောကြည့်ဒီမှာငါဒီနမူနာဆိုရင်ဒီဟာကအမှန်မမြင်ရတာဒါ Unicode တွေရတာငါဖုန်းကစောကြည့်ပေါ့နော်အဲ့တော့အမှန်မမြင်ရတဲ့ဥစ္စာတွေကိုသူကဒီမှာဒီဟာဆို Unicode တွေရထားဆိုဒါလေးကို copy ဆွဲလိုက်မယ်ဆွဲပြီးတော့ဒီပြောင်းနေရမှာဒီမှာ Unicode တွေမှာ paste ထည့်လိုက်မယ်အဲ့ဒါဆိုတော့အမှန်မြင်သွားပြီတွေ့လားဒါတွေမှာစောကြည့်ပြန်ပြောင်းနေတယ်ဆိုမှာ confirm နေလိုက် confirm နေလိုက်ရင်ဒီမှာမြန်မာစာမှန်လားဆိုတော့စောကြည့်ဖြစ်သွားတယ်ပြန်ပြီး confirm နေလိုက်ရင်အဲဒါ unicode ပြန်ဖြစ်သွားတယ်เนาะအဲဒါသူကဒီလိုမျိုး change လို့ရတယ်เนาะ copy ဆွဲလို့ရတယ်ဒီဟာလေး copy နေလိုက်ရင်တော့ copy ဖြစ်သွားတယ်เนาะ paste လည်းလုပ်လို့ရတယ်ပေါ့เนาะအဲနောက်တစ်တစ်ခုကကျတော့သုံးတဲ့ဥစ္စာကျတော့ဥပမာအမြန်စစ်နည်းရှိတယ်ဘလို့အမြန်နည်းစစ်နည်းဆိုဒီမှာစောကြည့် code unicode ဖြစ်နေအမှန်မမြင်ရတဲ့ဥစ္စာကိုငါတို့ကအဲ့လိုမျိုးမလုပ်ချင်ဘူးမြန်မြန်တည်စီချင်တယ်ဆိုရင်ဒီမှာဒီလိုကီးဘုတ်ပုံနေတဲ့အချိန်မှာဒီလိုကီးဘုတ်ပုံနေတဲ့အချိန်မှာပေါ့နော်ဒီမှာဒါလေးကိုဒီမှာ copy လုပ်လိုက်မယ်ဖိပြီးတော့ copy လုပ်လိုက်တယ်ဒီမှာအောက်ကဒီဥစားမြန်မာစာကအခုကမြန်မာစာကို copy ဒီဥစားသူက unicode ကိုစောကြည့်ပြောင်းပေးသွားပေါ့နော်ထုံနည်းသူတူတူပဲပေါ့နော်ဥပမာကိုရဲ့ဖုန်းကအဲ unicode ဖြစ်နေတယ်ဆိုရင် unicode ကိုစောကြည့်မမြင်အောင်ဆိုလဲစောကြည့်ကိုအဲ့လိုမျိုးဖိပြီးတော့အဲ့လိုကြည့်လို့ရတယ်နော်ဒီလိုkeyboard ပေါ်နေတဲ့အချိန်မှာလိုလေးနှိပ်လိုက်အောင်ပဲအဲဒါဆိုတော့ဒီပုံမှာပေါ်လာပြီเนาะအဲ့လိုမျိုးလေးပေါ့เนาะ